ဂရင်းနီပြည်မှာအုတ်ချုပ်ရေးပိုင်းကိုအခိုင်အမာတည်ဆောက်ထားပြီလို့ဂရင်းနီပြည်ကြားကာလတိုင်ပင်ခံကောင်စီဥက္ကဋ္ဌဦးအောင်ဆန်းမြင့်ကပြောဆိုလိုက်ပါတယ်။နိုဝင်ဘာလ17ရက်နေ့ကစတင်လိုက်တဲ့တိလေလုံးစစ်စင်ရေးတဲ့ဒီနေ့အထည်မြေပြင်မှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေသလိုစစ်ကောင်စီရဲ့အုတ်ချုပ်ရေးဆိုင်ရာရန်တရားအလုံးရပ်တန့်သွားခဲ့ပါတယ်။ဒီတိလေလုံးစစ်စင်ရေးမစတင်ခေတ်ကတည်းကဂရင်းနီပြည်နဲ့တပြည်နယ်လုံးအတိုင်းအတာအနေနဲ့ဆိုနယ်မြေ65ရာခိုင်နှုန်းလောက်ဂရင်းနီတော်လှန်ရေးဖူးပေါင်းတပ်ဖွဲ့တွေကထိတ်ချုပ်ထားနိုင်ခဲ့ရာကနေအခုတော့တပီနယ်လုံးအတိုင်းအတာနီးပါးကိုထိတ်ချုပ်လာနိုင်တဲ့အနေအထားမျိုးဖြစ်တယ်လို့ဆိုကြပါတယ်။လက်ရှိဂရီနီပြည်ထဲအုတ်ချုပ်ရေးအပိုင်းကိုအခိုင်အမာတည်ဆောက်ထားနိုင်တဲ့အကြောင်းနဲ့ပတ်သက်ပြီးဂရီနီပြည်ကြားကာလအတိုင်းပင်ခံကောက်စီ KSCC ဥက္ကဋ္ဌဦးအောင်ဆောင်မြင့်ကအခုလိုပြောပါတယ်။ဟိုကျွန်တော်တို့ KSCC ရဲ့အောက်မှာကျွန်တော်တို့ဒီဥရီပြပါလေကြားကာလလွတ်တော်နောက်ပြီးမှကြားကာလအုတ်ချုပ်ရေးကောင်စီနောက်ပြီးမှကျွန်တော်တို့တရားရုံးနေပေါ့နော်တရားရုံးနေဆိုမှကြမြင်းနယ်တရားရုံးနေဆိုမှကျွန်တော်တို့တိဆောက်ထားပြီးဖြစ်တယ်လေဆိုတော့ကျွန်တော်တို့ကြားကာလအုတ်ချုပ်ရေးကောင်စီမှာလည်းကျွန်တော်တို့ဌာနဆိုင်ရာကိုကျွန်တော်တို့6ခုကျွန်တော်ဖွဲ့စည်းထားပြီးဖြစ်တယ်လေဆိုတော့ပညာရေးဌာနကျန်းမာရေးဌာနဒါလူသားချင်းစာနာထောက်ထားရေးနဲ့တည်းပြန်လဲထူထောင်ရေးဌာနနောက်ပြီးမှကျွန်တော်တို့ဒီအမျိုးသမီးနဲ့ကလေးသူငယ်ဌာနပေါ့နော်ဟာနောက်ပြီးမှကျွန်တော်စီမံခန့်ခွဲရေးနဲ့ဘာနာရေးနဲ့ကျွန်တော်တို့ဒီအခွန်ကောက်ခံဌာနစတိဌာနဆိုမှအဲ့ဒီလိုဌာန6ခုကျွန်တော်တို့ကဖွဲ့စည်းထားပြီးအတွက်ကျွန်တော်တို့ကတော့ဒါကိုကောင်တယ်ပေါ်နေတာပဲဖြစ်တယ်ပေါ့နော်ဆိုတော့စစ်ကောင်စီတုတ်ကြပြီးကောင်လည်းကျွန်တော်တို့ရဲ့IEC အုပ်ချုပ်ရေးကဆက်လက်ပြီးမှကောင်တယ်ပေါ်သွားရုံရှိတာပေါ့နော်ဂရီနီပြည်ထဲဂရီနီပြည်ကြားကာလအုတ်ချုပ်ရေးကောင်စီ IEC ကိုဖွဲ့စည်းပြီးနိုင်ငံရေးစနစ်တစ်ကိုအသွင်ကူးပြောင်းသွားနိုင်အောင်စ조사သွားမယ်လို့အခုနှစ်ဇွန်လကတည်းက KSCC ကထုတ်ပြန်ပြောဆိုထားပါတယ်။စစ်ကောင်စီသားတပီနယ်လုံးမှာပြုတ်ကျသွားတာနဲ့ IEC ရဲ့အုတ်ချုပ်ရေးကိုဆက်အကောင်ထည်ဖို့သွားရုံပဲလို့ဦးအောင်ဆန်းမြင့်ကပြောပါရတယ်။တော်လန်ရေးလှုပ်ဆောင်မှုနဲ့အတူအုတ်ချုပ်ရေးပိုင်းကိုလည်းမဖြစ်မနေဆောင်ရွက်ဖို့လိုအပ်တာကြောင့်ကြားကာလအုတ်ချုပ်ရေးကောင်စီ IEC ကိုဖွဲ့စည်းဖြစ်ကြတာဖြစ်တယ်လို့ Greeny PI IEC ရဲ့အထွေထွေတွင်းရမှုခုပလူတွေကဆက်ပြောပါရတယ်။စစ်အာဏာရှင်နဲ့အာဏာရှင်ဟူသည်များချုပ်ငင်းရေးကိစ္စကိုဒီလက်နက်ကင်တိုက်ပွဲဝင်တဲ့လမ်းကြောင်းကိုလည်းတတ်နိုင်သမျှပူပေါင်းဆောင်ရွက်ကြတယ်လို့ဒီဖက်မှာလည်းအုတ်ချုပ်ရေးနိုင်ငံရေးစီးပွားရေးဆိုင်ရာဒီဆောင်မှုတွေပေါ့နော်။တပြိုင်နက်တည်းဒီလမ်းကြောင်းကိုလည်းဖော်ဆောင်ဖို့လိုတယ်ဆိုတာကိုတော့အားလုံးကနားလည်သဘောပေါက်လက်ခံထားကြတယ်။ဒါကြောင့်မလို့ဟိုကင်းဒီပြည်နယ်တိုင်းပင်ခံကောင်စီတွေဖွဲ့တဲ့အနေအထားမျိုးဖြစ်လာတယ်ပြီးရင်ကင်းဒီပြည်နယ်ရဲ့ဂျာကာလာစီမံကိုရေးဆွဲတဲ့အနေအထားမျိုးလည်းဖြစ်လာတယ်ပေါ့နော် IEC ရဲ့လုပ်ငန်းဆောင်ရွက်မှုတရအနေနဲ့ဂရင်းနီပြည်နယ်ရဲ့ဂျာကာလာစီမံပြဋ္ဌာန်းချက်အရနိုဝင်ဘာလ29ရက်နေ့မှာတရားရေးဌာနမှူးကြီးနဲ့ဒုတိယဌာနမှူးတွေကိုထပ်မံဖွဲ့စည်းခန့်အပ်ခဲ့ပါတယ်သူတို့အနေနဲ့စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်မှုမှာအဓိကတာဝန်ရှိသူတွေဖြစ်တဲ့လွိုက်ကော်တက်တိုပါမောက်ခါချုပ်ဒုတိယပါမောက္ခချုပ်နဲ့ဝန်ထမ်း၅ယောက်ပါဝင်မိသားစုဝင်တွေစစ်ကောင်စီနဲ့ဓာတ်ရိုက်ပတ်သက်ဆက်နွယ်တဲ့တပ်မိသားစု၃ယောက်ကိုဂရီနီပြည်ရဲ့ဌာနနဲ့ပူးပေါင်းပြီးဥပဒေနဲ့အညီတရားစွဲဆိုအရေးယူသွားမယ်လို့ IEC ကထုတ်ပြန်ထားပါတယ်။ဂရီနီပြည်တိုင်းပင်ခံကောင်စီ KSCC ရဲ့နိုင်ငံရေးဦးဆောင်မှုမူဝါဒလမ်းညွှန်ချက်တိုင်းဂရီနီပြည်ဂျာကာလာအုတ်ချုပ်ရေးကောင်စီ IEC ကို2023ခုနှစ်ဇွန်လ6ရက်နေ့မှာဖွဲ့စည်းခဲ့တာဖြစ်ပါတယ်။ဒီလိုဖွဲ့စည်းရမှာအခက်အခဲများစွာကြုံရတယ်လို့အဓိကအားဖြင့်ဗန်ဒန်ငွေကြေးလိုအပ်ခြင်းအုတ်ချုပ်ရေးပိုင်းအတွက်တင့်တော်တဲ့လူသားအရင်းမြစ်ရှာပါခြင်းအချိန်တိုးတိုးမှရန်တရားတစ်ခုလုံးကိုလည်းပတ်နိုင်အောင်လှုပ်ဆောင်ရခြင်းပြည်သူတွေကလည်းတိုက်ပွဲတွေထဲထွက်ပြေးနေရတာကြောင့်နေရာအတိတ်ကြမရှိခြင်းစတဲ့အခက်အခဲတွေရှိနေတယ်လို့ကုပလူတွေကဆိုပါတယ်။လက်ရှိဂရီနီပြည်ဂျာကာလာအုတ်ချုပ်ရေးကောင်စီ IEC အနေနဲ့ကနရဝတီနယ်ကျဲဖိုးကြီးနယ်ဘောလခဲနယ်မိုးပြဲနယ်ဆိုပြီးနယ်လေးနယ်ရှိပါတယ်။အဲဒီနယ်လေးနယ်တွေကမြို့နယ်16မြို့နယ်မှာတော့တိုင်းရင်းသားတော်လှန်ရေးအဖွဲ့တွေရဲ့အုတ်ချုပ်ရေးနယ်မြေပိုင်းခြားမှုအပေါ်အခြေခံပြီးအုတ်ချုပ်ရေးရန်တရားကိုစတင်အကောင့်ထည့်ဖော်နေပြီလို့ IEC ကဆိုပါတယ်။